Get a Pacachano, Badar Sipoe, a town assassin, Tim Jacket. Inshallah, the Bambachano, Old Sipoe, a town, Tim Jatoma Pibar. A Managero di Chang Yariga, a Tizi Timya Mesoye, Takurku, Jonathan, Tonai, Nanai, Wedo, Chain Yuma, Sissing up Piolu Yava Lake, Toby Meleve, Jano, Dimaro Tanai, Chayare, Eritanai, Twinema, Jano di Chang Yago, Chongo Biro, Tim Jatoma Pibar. Lisa, Temacing, Yinomia Kimya. Diro Chano Pigate Apaga Timya Kedulu Mube, Tamonomiachi Salallahu, Laisam Swabarigo, Alashimeta Kenga, Badar Sebuema, Imetama Gobe, Timpue, Aunai Mugo, Alashimeta Ken Chimia Light, Raja Badar Sipue, Badarge, Aunbuenico, Yaumul Forcan Lucore, Alashimeta Ke Amane Amago, Quecha Biro Pialite, Ari Badar Sipuego, Miawati, and Twigate to Teo Onenego, Badar Sipuego. No, General Tassin Piambi Lila Duri and Inego, Patia Leswing, Arini, no, Pi Enigo Chile, Bebaka Male, Bebaka Male, Bebama La Kuni Chile, Bebama Laye Akuni, Mashi Bule Surada, Queke Chacha, da Timina Kisa Pit. Adiluna Badar Sipuegaro, Piduare, Badar Sipuema Tamaramiachi allow some Neswabari, Aunaimuyashi get the Lutafama Shide, Makaye, Mushrik Council Nidebe, Achiche Chasonge. Daily chase with a council, but that's a poema, Sunta. No, do we Makama, the Chuchan Dide, Tururiga, Arina Patabi, Chayman, Kemea Piet. But that's a poega or Hijiri Nakune, ma Pi Dwabi. No, Hijiri Nakune, Ramzana, ma Pi Dwab. Do we met Rupian Dwabi, Turusi Matan, Nida, Nida, Be, no, Madina go Piamiro, Narubulu, Taika Malay. The Manamasala, some Neswabari go Piambi, Balu, and Nayua Malay. Turu Nirai, Turu Tajibe, Turu Sena, no, Ari Apoma, Turu Balulo in Kaumale, American time in Chancy Nide. Idema to the view Kaunga Abu Sufyan Pit. No, Tuga American CEO Nide, American to Longso Nide, Naruji Kuri, Naruye, no, look for Kaimbati, Naru Gonzon, Nituria, 3G Piambiro, Sakame, Diswabari, Go Piambiro, and Nijuame, Arilumio Tuga American, no, Norjin Piambiro, Sipchibu to American season Nile sheet. Arilone Taya Tune, Chana Gown upon party named Machora Lubiro, no Ari Chenga, Badar Sipwe PV Datane, Pire Chain Pit, Badar Sipwega, Hijiri Nakune Ramzan Lama Pit, Aguga Hijiri Tongune Shawala, no Tanitomo, Satalam Yaw Chamber, Badar Sipwe Pidora, Satala Shidwab. Diro Abu Sufyan Osuga, GJ time in Biro, Turu Longa Sompia like day, Madina go Didi Cheetah. No cheetah de Kamale, who the Jano Mafia. Pubiro in Agule through a long tone. No, not at the Kua through who the Jama batting and the Yadwale, no through Luriga, Kanzaja machine. No, Luuye da Yota town palara. Did I make Lena Korea that song lane palara? I make Kanzaja machine through no Kanzaja Nella Viro di type where we went a mo. I met Tafaka Swabadiga, Kanzaja. Not at the Kua Bale swing, Swabadi Sima, Tamarumia Gene Swabadi Simaga, Nakulo and nine bay. No, Siat Sibuema, no Yandugo and Naya like that, Anai. No, Jias Sibuema, Yanduga Kugo and Naya Dore, Koga Shave Chitore, Dalebe and Naibe. They don't Nakulonga and Naibe, Nakuloma, Shong Machine. No, Arikan you generate to the Kacharo, Turu in Abalam Yamia Bama Ayamea Chetua. Tiro Didijin Turu Song Chate, in Ale alone a Jane Tuame, no, we don't know go so macaw. Hodkautonga Sipwe Sasa Jili Mabe, no Mushrik Tiga, Kazin Kaliari Pibiro, no Pianjine Dua Pian, Samatai Chine Duga Matai, Aliru Pico. Did call Alilu Mafia on through Titi Chaja season. No, Nazon Jet Giant, Lane Chin Chi Dobzi. No, Naru Deepwema, P on Song on Naru type. No, Alilu Punda Mune through Saint A Susan like that, Saint A Ma, Louis Toka Tonda. Kalau ye toga Luton no ma kalau kudi dagong bare, no kalau ye toilet tonda, Nin Naya Badide, no PC Tamu Babu Nyabu, Missy de Dua Sire, kalau go PC Tangaine Dua Tangaine, no Minga account Naya Tap Badide, no Hukiti Hukaga, no Tanjaka Inji Suraga Torota Muchide, no Dibakimaros, no the Angiga Setara when I be met, Hokeka the Angi at Tamuga, no Torolibu Mamiare, Lurai Mawinai. No, Diro, Tanjaka, Inji, Beturu Sitama, Ayau Tongdoma, Koniama on Shigate. No, Ari Ane Turu Guchitala. No, Turu Makagani Twalabi, Madina Rego Turu Loma, Jigo, when I like. No, Hodako Pite Suraga, Madina, Manchester, Quare, Jania Masipeta Badarga.
အခုကကြတော့အဲ့ဒီလိုအဝေးကြီးကွာတဲ့နေရာမှာမဟုတ်မဒီနာအထိကိုဒီမွတ်ရှရစ်တွေကအလုံးလိုက်အရင်လိုက်ခြေလာကြလိုက်တယ်နော်ဒီတော့တမန်တော်မြတ်ဆလောဆမ်နဲ့ဆွာဘာတွေဘက်ကလုံးဝဒါခုခံစစ်ပဲကြံတော့ဒီအနေထားဖြစ်သွားဘယ်အထိသူတို့ရောက်လာလဲဆိုရင်အဟွတ်တောင်အထိရောက်လာအဟွတ်တောင်ဆိုတာကျွန်တော်တို့မဒီနာရောက်ဘူးတဲ့သူတွေတွေ့ဘူးလေနော်အဟွတ်တောင်ဆိုတာမဒီနာမြို့ကြီးကိုပတ်ပတ်လဲဝိုင်းထားတဲ့တောင်ပဲနော်မဒီနာမြို့ရဲ့ကြိုက်တဲ့နေရာကိုသွားလမ်းကြည့်အဟွတ်တောင်မြင်နေရနော်မဒီနာနဲ့အင်မတန်ကက်လျက်ရှိတယ်အဟွတ်တောင်ကနော်အဟွတ်တောင်ဆိုတာတီးတန့်တောင်တစ်လုံးလေးဆိုလိုတာလည်းမဟုတ်နော်အဟွတ်တောင်ဆိုတာကတောင်တန်းအရှိကြီးပဲနော်အဲ့ဒီတောင်အထိကိုသူတို့ရောက်လာနော်တနည်းအားဖြင့်နော်အဲ့ဒီခေတ်ကမဒီနာမြို့ကကျင်းတော့မဒီနာရဲ့မြို့ပြင်လောက်တော့ဆိုလို့ရတယ်ဒီခေတ်နဲ့ကြည့်မယ်ဆိုရင်အဟွတ်တောင်ကိုရောက်တယ်ဆိုတာဒါလုံးဝမြို့တွေနဲ့ဝင်သွားတာပဲအဲ့လောက်နီးနီးဆက်ဆက်ကိုသူတို့ရောက်လာအဲ့ဒီအချိန်တမန်တော်မြတ်ကြီးဆလလောလ္လဟ်အလိုင်ဆမ်နဲ့ဆွာဘာတွေကိုဘသူကအရင်ဆုံးသူတို့ထွက်လာတဲ့အချိန်မှာသတင်းပို့လိုက်လဲဆိုတော့တမန်တော်မြတ်ကြီးရဲ့ကြကြဖြစ်တဲ့ဟာဒတ်အဘတ်တခင်ကတမန်တော်စီကိုစာပို့လိုက်အဲ့ဒီစာလေဒီတိုင်းမကာကနေမဒီနာပို့ရင်တပတ်လောက်ကြာတတ်တဲ့စာရီကဒါပေမဲ့သူ3ရက်နဲ့အမြန်ရောက်မဲ့တယောက်ကိုအကူကြီးတောင်းပြီးတော့သူပို့ခိုင်းလိုက်တော့ဒီစာကိုတမန်တော်မြတ်ဆလောဆမ်တွေ့ရတော့ချက်ချင်းမဲ့ဆွာဘာတွေကိုတမန်တော်မရှဝရာခေါ်တယ်မရှဝရာခေါ်ပြီးတော့တမန်တော်မြတ်ဆလောဆမ်တိုင်ပင်တစ်ဖက်ကလည်းဆွာဘာနှစ်ပါးတဘာရဲ့နာမည်ကဟာဒတ်အနီစ်တခင်ဟာဒတ်မူနီစ်တခင်နောက်တစ်ပါးရဲ့နာမည်ကဟာဒတ်အနတ်တခင်ဒီနှစ်ပါးကိုလည်းအပြင်ကိုထောက်လန်းရေးတမန်တော်မြတ်ဆလောဆမ်လွတ်လိုက်နော်ဟိုဘက်ကအင်အားဘလောက်လာတယ်ဘလို့အခြေအနေရှိလဲစုံစမ်းဖို့ဒီဘက်မှာလည်းတမန်တော်မြတ်ဆလောဆမ်မရှဝရာလုပ်တော့အခုမရှဝရာလုပ်ပြီးမရှဝရာမှာတမန်တော်ဆွာဘာတွေကိုတိုင်ပင်တမန်တော်မြတ်ကြီးရဲ့အာဒတ်ကြီးတယ်ကျွန်တော်အရင်ပြီးခဲ့တဲ့အပတ်မှာလည်းတင်ပြခဲ့တယ်ကိစ္စတိုင်းကိုတမန်တော်မရှဝရာနဲ့ပဲဆုံးဖြတ်တမန်တော်မြတ်ဆလောဆမ်မှာဘရောမှဆွာဘာဒီနဲ့မရှဝရာလုပ်တဲ့အချိန်ဒီလိုထိုင်ကုန်နဲ့တမန်တော်မထိုင်တမန်တော်အားလုံးနဲ့တန်းတူထိုင်ပြီးတော့ကိစ္စတိုင်းမှာမရှဝရာယူပြီးသွားနော်အဲ့ဒီလိုနဲ့မရှဝရာလုပ်တော့တမန်တော်ဆန္ဒကလည်းဘာရှိလဲဆိုတော့မြို့ပြင်ကိုမထွက်ချင်ဘူးနော်မြို့ထဲကနေပဲခုခံခြင်းနော်မြို့ပြင်ထွက်မယ်ဆိုရင်ထိတ်တိုက်တွေ့ရင်အင်အားအကျန်းကွာနေတယ်နော်ဆွာဘာအကြီးပိုင်းနေရဲ့ဆန္ဒကလည်းမြို့တွင်းထဲကနေပဲခုခံခြင်းဒါပေမဲ့ဆွာဘာအငယ်တချို့နဲ့နော်တချို့ဆွာဘာတချို့နဲ့တချို့လူငယ်တွေကကြတော့ဂျိုးများနော်ဒီတော့သူတို့ကဘာလုပ်ချင်လဲဆိုတော့မြို့ပြင်ထွက်လိုက်ထိတ်တိုက်ရင်ဆိုင်လိုက်နော်အဲ့ဒီဘက်ကိုသွားခြင်းဒါပေမဲ့အများစုကနော်ထိတ်တိုက်ရင်ဆိုင်ခြင်းနဲ့မြို့ပြင်ကနေတုတ်ပြန်ခြင်းတော့တမန်တော်ဆလောဆမ်လည်းနော်အဲ့ဒီမရှဝရာကိုလက်ခံလိုက်နော်အဲ့ဒီအချိန်မဒီနာမှာတမန်တော်ဟီဂျရတ်လုပ်ပြီး2နှစ်3နှစ်မှာဘာလေးပဲဖြစ်နေလဲဆိုတော့မဒီနာမှာမူနာဖစ်တွေလည်းနည်းနည်းအင်အားတစုရှိနေတယ်နော်မူနာဖစ်တွေသူတို့ကနော်မွတ်စလင်အဖြစ်နဲ့အယောင်ဆောင်ပြီးနေနေတာသူတို့တကယ်နှလုံးသားတွေကအပြည့်အဝအီမန်မယူရသေးဘူးနော်အဲ့ဒီတွေကခေါင်းဆောင်ကဗာလဲအဗ်ဒူလာဘင်အိုဘိုင်သူကမဒီနာမှာတစ်ချိန်လုံးကတကယ်လူကြီးနော်သူပြီးဆိုပြီးတယ်နော်အခုအစ္စလာမ်သာသနာရောက်လာပြီးနောက်ပိုင်းမှာသူအရှိန်အဝါဒီလောက်မရှိတော့ဒါပေမဲ့သူလေးပဲနော်မွတ်စလင်အဖြစ်နဲ့တော့လာနေတယ်ဒါပေမဲ့သူကနော်တမန်တော်မြတ်ဆလောဆမ်နဲ့ဆွာဘာကြီးတွေကိုကြိတ်ပြီးတော့သူအဆက်ပြည့်နေတယ်နော်ဒါကအဗ်ဒူလာဘင်အိုဘိုင်သူပေမဲ့လည်းပဲတခါနော်တမန်တော်တော့သိတာပေါ့ဘသူကမူနာဖစ်လဲနော်ဘသူကအရေးချုံလဲသူပေမဲ့လည်းပဲသူတို့ကလည်းပေထားလို့လည်းမရပြန်ဘူးနော်ပေထားရင်ဒါရန်သူတကစုထပ်ပြီးတော့တူးသွားဒီလိုတမန်တော်လည်းသူတို့ကိုလူတဲ့နေရာခေါ်ပြီးတော့သူတို့လည်းနဲ့မရှဝရာလုပ်တယ်နော်သူတို့ကိုလည်းခေါ်သုံးဒီတော့အဗ်ဒူလာဘင်အိုဘိုင်ကိုလည်းတမန်တော်မရှဝရာယူတယ်ခင်ဗျားလည်းသူလည်းဒါမရှဝရာပေးနိုင်တဲ့သူတယောက်ဆိုတော့သူ့ကိုပေးခိုင်းတော့သူကဘာပြောလဲဆိုတော့တမန်တော်နဲ့ဆန္ဒတူပဲမြို့ပြင်ကနေပဲခုခံကြဒါပေမဲ့အများရဲ့မရှဝရာကမြို့ပြင်ထွက်ကျင်တော့အများရဲ့မရှဝရာကိုတမန်တော်ဦးစားပေးလိုက်နော်သူပြင်မဲ့လည်းပဲအဲ့ဒီလိုနဲ့တမန်တော်ဆလောဆမ်မိအိမ်သွားတယ်တမန်တော်လည်းတန်ကြက်ကအင်ကြီးဝစ်လိုက်နော်ဝစ်ပြီးတော့တမန်တော်ထွက်လာတော့အဲ့ချင်းအဘူဘကာဆစ်ဒစ်တခင်နဲ့ဥမာတခင်ဒါကဆွာဘာအကြီးပိုင်းနေဖြစ်ဒါပေမဲ့သူတို့စိတ်ထဲမှာတော့သူတို့ကနော်တကယ်လူကြီးတွေလည်းဖြစ်တယ်တမန်တော်နဲ့အနီးနီးတဲ့သူတွေလည်းဖြစ်နော်စိတ်ထဲမှာတော့နော်ဒီလိုဖြစ်နေတယ်အော်တမန်တော်ရဲ့ဆန္ဒအစစ်အမှန်ကမြို့ထဲကနေပဲတမန်တော်ခုခံခြင်းတာဒါပေမဲ့လူငယ်တချို့နဲ့ဆွာဘာအများစုဦးစားပေးပြီးတော့သူတို့ဆန္ဒအတိုင်းတမန်တော်အပြင်ထွက်နေတာတမန်တော်တကယ်ကိုစိတ်ကပါပါမလားနော်အဲ့ဒီလိုဟာဇတ်ဥမာတခင်နဲ့အဘူဘကာတခင်ကအဲ့ဒီလိုလည်းပဲစိတ်ကပြည့်နော်ဘလို့မဆိုတမန်တော်မြတ်ဆလောဆမ်ဆုံးဖြတ်လိုက်ပြီးမြို့ပြင်ထွက်အဲ့ဒီလိုနဲ့မြို့ပြင်ထွက်မယ်ဆိုပြီးတော့တမန်တော်မြတ်ကြီးဆလောဆမ်နဲ့ဆွာဘာတွေထွက်လာနော်ဆွာဘာတွေရဲ့အရေးအတွက်ကနော်ဘဒရ်စစ်ပွဲကလိုမျိုးပဲနော်အစမတန်ကကွာတုံးပဲနော်ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကအင်အား3000ဆိုတာဒီဘက်ကမဒီနာမှာရှိတဲ့မွတ်စလမန်အားလုံးရဲ့အင်အားနဲ့တောင်မှဒါညီမျှတယ်လို့ဆိုနိုင်တယ်ယောက်ျားမိန်းကလေးဒီထဲမှာဦးစစ်ကိုထွက်လာတဲ့အင်အားဘယ်လောက်ရှိဒီတော့အစပေါင်းများစွာကွာနေတော့ပဲဒီတစ်ချိန်မှလည်းပဲအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောဆမ်မြို့ပြင်ကိုထွက်လာလိုက်အဲ့ဒီလိုနဲ့ထွက်လာပြီးတော့
Tamanama Salasam, Ohotango, Mayaldi, Mayaldi Chema, Tamanama Salasam, Tanyama, Sakancha, Ari Sakancha, Tamanoya added Chile, Tamano Kaliri Goma call out. Toby Maswabariga, Kaliri Malay shout Chile, Arilumu Sipwechi Labi, Tratayama. Arilone Tamano, Chachime Alungo, Lucete, Sibiro, Kalirigo, Tamano, Piano light, Saline Sanganiti, Tamano, Piamiro, light, Arima Swaba, the Vashi, Two and Omega, Hadat Rafi, when Kodai do Kore, Tule Kalibe, Damatupia look Kayama Sulutuga, two Champiopare, Jono Tamano, Lugilo Town, Jono Lujare, Machibiata, we Matayani light. Now so Tamano Salasam, Tugo, Lugilo Timi, Piamalo, like Tuteo, Vecaviro Palare, Arilo Swabari, Sana, Arilo Kimpia. Ari chima tamano masalasam aima takumat no ari aima ka bale suro no aima thema tamando are aima tamago be longchong ne tanche inji de atwin ne ma tamano shi tamano ye ashi ma noa de kaung ko zaba lo no ari lo ne zaba lo ko da ko pathama de jain hlok like de akha ma da ka kaut twa de no ari lo ne naw de jain da ko pyan bi hlok like de akha ma da that mya bi chet chin zaba lo da pyat twa no mana iya tharo tamano aima ke dabo ko tamano tong tat de ngaru Madina ma shi ni de Madina atwin ne ma shi ni chin ka pu bi longchong chin be no da aima ke dabo a ti dabo be noအခုနွားကိုစဘာလုပ်တယ်တစ်ချိန်မှာကောက်သွားတယ်နောက်တစ်ချိန်မှာပိုတက်သွားတယ်ဒီတော့အခုပထမအချိန်မှာတော့ဆွာဘာတွေအများကြီးရှိဖြစ်လိမ့်မယ်နော်အဲ့ဒါရဲ့နောက်ပိုင်းမှာတော့နော်ဆွာဘာတွေရဲ့အခြေအနေပိုပြီးအများကြီးတိုးတက်လိမ့်မယ်နော်တမန်တော်ဆလောက်ဆမ်အိမ်မက်ကဲသဘောကိုအဲ့ဒီလိုသုံးသပ်လိုက်အဲ့ဒီလိုနဲ့တမန်တော်ဆလောက်ဆမ်နဲ့ဆွာဘာတွေစစ်ပွဲအတွက်နေရာယူတော့အခုနမူနာဖစ်ခေါင်းဆောင်ကအဲ့ဒီမှာသူ့ရဲ့နော်နေဖာကအရေးချုံခြင်းရဲ့ဇာတွေကိုသူပြလာตัวตมันโกပြောတယ်ကျွန်တော်တို့စစ်မတိုက်တော့ဘူးပြန်တော့ဟာဘာဖြစ်လို့တော့ကျွန်တော်တို့ရဲ့မရှဝရာကမျိုးရင်းတွေကနေပဲနေဖို့တမန်တော်ကသူတို့ကိုဦးစားပေးပြီးမျိုးပြန်ထွက်လာတော့အဲ့ဒီအတွက်တမန်တော်သဘောထားနဲ့မတိုက်ဆိုင်လို့ဆိုပြီးသူအယောက်300ကိုခေါ်ပြီးလှည့်ပြန်သွားလိုက်လေးစားတမိတ်စင်ကြီးတော်များခင်များဒီတော့ရှိတာမှလူကနေပါတယ်ဆိုတဲ့ကြားတဲ့ကအယောက်300ကိုသူခေါ်ပြီးလှည့်ပြန်သွားတယ်သူ့ရဲ့စကားအပေါ်မှာယုံပြီးတချို့တွေလည်းပါသွားကြတယ်အဲ့တော့ကျန်တဲ့အင်အားပဲတမန်တော်မြတ်ကြီးဆလောက်ဆမ်မရှိဒါပေမဲ့တမန်တော်ဆလောက်ဆမ်ရဲ့အာဒတ်ရှိတယ်အဗ္ဒူလာဘင်အိုဘိုင်မိုနာဖစ်မန်တမန်တော်တည်တယ်ကုရ်အာန်ကလည်းသူမိုနာဖစ်ဖြစ်ကြောင်းကုရ်အာန်ရဲ့အာယတ်မှာပါကြားလာဒါပေမဲ့အဲ့ဒီအချိန်မှာအဗ္ဒူလာဘင်အိုဘိုင်နဲ့ပတ်သက်ပြီးမိုနာဖစ်ထင်ရှားနေပြီဟာဇတ်ဥမာတခင်ပြောတယ်ကိုတော့နော်သူ့ရဲ့မိုနာဖစ်ဖြစ်ခြင်းကဒီလောက်ထင်ရှားနေပြီသူ့ကိုနော်အရေးယူမယ်သူ့ကိုတတ်မယ်ဆိုရင်တော့ကိုတော့ကျွန်တော်အဲ့ဒီလောက်ချက်ချင်းအခုပြေးပြီးတော့လှုပ်လိုက်ကိုတော့အမိတ်တာတစ်ချက်ပေးလိုက်အဗ္ဒူလာဘင်အိုဘိုင်ကိုတတ်လိုက်တော့ဆိုပြီးတော့ဒါပေမဲ့တမန်တော်ဆလောက်ဆမ်အမိတ်မပေးခဲ့နောက်ဆုံးအဗ္ဒူလာဘင်အိုဘိုင်ရဲ့တားရှိတယ်နော်သူကတကယ်ပကအီမန်ရှင်တကယ်စွာပါအစ်စ်နော်နောက်ဆုံးသူကတမန်တော်ကိုရှောက်ထားတယ်ကိုတော့ကျွန်တော်ရဲ့အဖေကမိုနာဖစ်ဖြစ်လို့ကိုရောမြတ်တာအရေးယူမယ်တတ်ရမယ်ဆိုလို့ရှိရင်တယောက်ယောက်နဲ့တော့မတတ်ခိုင်းပါနဲ့ကျွန်တော်ကိုယ်တိုင်ပဲတတ်မယ်ဘာဖြစ်လို့လဲဆိုရင်တယောက်ယောက်နဲ့တတ်ခိုင်းရင်ကျွန်တော်သူ့ကိုမြေတိုင်းငါအဖေကိုတတ်ခဲ့တဲ့သူပါလားလို့စိတ်ထဲကနေပြီးတော့သူ့ကိုဒေါသထွက်နေပြီမယ်ဒီတော့ကျွန်တော်ကိုယ်တိုင်ပဲအရေးယူပါရစေဒါပေမဲ့အဲ့ဒီအချိန်မှလည်းတမန်တော်ဘာပြောလဲမဟုတ်ဘူးအချိန်မကျသေးဘူးနောက်ဆုံးအဗ္ဒူလာဘင်အိုဘိုင်ဘယ်သူမှမတတ်ခဲ့ဘူးတော့သူနာမကျမ်းဖြစ်ပြီးကွယ်လွန်သွားတယ်တမန်တော်မြတ်ကြီးတက်ရှိထင်ရှားရှိတယ်မှာပဲဒါပေမဲ့သူမကွယ်လွန်ခဲ့အများကြီးတမန်တော်ကိုတောကပေးသွားတယ်ကျွန်တော်တို့တွေကြားဘူးလိုက်မယ်ဟာဒတ်အိုင်ရှာတခင်မကိုမဟုတ်မဟတ်ဆွဆွဲတဲ့ဝါကေအားနော်ဟာဒတ်အိုင်ရှာတခင်မနဲ့ပတ်သက်ပြီးတပုတ်လီလွင့်နေလွှင့်တာအဲ့ဒါအကြီးအကျယ်ဥဆောင်ပြီးဘယ်သူလုပ်တာလဲသူပဲလုပ်ခဲ့တာနောက်ဆုံးအဲ့ဒီလောက်တမန်တော်မြတ်ကြီးရဲ့ဇနီးတွေကိုနော်တပုတ်လီလင်းလုပ်ခဲ့တဲ့သူဒါပေမဲ့သူဆုံးတဲ့အခါမှာတမန်တော်မြတ်ဆလောက်ဆန်သူ့ကိုတလောက်အထိနော်ဂယုဏပြီးခဲ့သေးတယ်တမန်တော်ရဲ့အင်ကြီးချွတ်ပြီးတော့သူ့ရဲ့ကဖန်အတွက်တမန်တော်သူ့တာလာပြီးတော့တောင်းတယ်နော်ကိုရောမြတ်ရဲ့အင်ကြီးပေးပါကျွန်တော်ဖေမသိခင်မှားသွားတယ်ကိုရောအင်ကြီးနဲ့ငါ့ကိုကဖန်ပတ်ပေးအဲ့ဒီလိုဆိုရင်ငါအလ္လာဟ်ရဲ့အရေးယူမှုတတ်တာရအောင်နောက်ဆုံးကိုရောမြတ်ဆလောက်ဆန်အင်ကြီးပေးလိုက်နော်နောက်ဆုံးတချို့အဆိုတွေမှာတမန်တော်မြတ်ကြီးဂျန္နာသာပါဖတ်ပြီးတယ်ဆိုပြီးတော့တောင်းမှလာရှိလိစာတမိတ်စင်နေနောက်များခင်များဒီတော့အဲ့ဒီလိုနဲ့သူတို့တွေလှည့်ပြီးတော့ပြန်သွားလိုက်တယ်နော်ပြန်သွားပြီးတော့အခုတမန်တော်မြတ်ဆလောက်ဆမ်ကြံရှိတဲ့ဆွာဘာတွေကိုနေရာချတဲ့အခါမှာအဟွတ်တောင်ကိုတမန်တော်ကမိမိရဲ့ကျိုးဘက်မှာထားလိုက်ကျိုးဘက်မှာထားပြီးအရှိကနေပြီးတော့တမန်တော်ဆွာဘာတွေကိုတန်းစီခိုင်းတယ်နော်ဘဒရ်စစ်ပွဲကလို့နမတ်ဖိုင်ဘလို့ဆပ်တန်းစီလေအဲ့ဒီလိုတလိုင်းတန်းစီဒါပေမဲ့တမန်တော်မြတ်ဆလောက်ဆမ်ဘာမြင်လဲဆိုတော့တောင်ကျိုးဘက်မှာထားတာတော့မှန်တယ်ဒါပေမဲ့တောင်ကတောင်ကြားနေရာတစ်ခုရှိသေးတယ်နော်အဲ့ဒီနေရာကရုတ်တရက်ရန်သူကလှည့်ဝင်လာနိုင်တယ်အဲ့ဒီလိုရုတ်တရက်လှည့်ဝင်လာနိုင်ရင်ဆွာဘာတွေအလုံးကကြိုးပြီးထားတာဆိုတော့ရန်သူကိုသတိထားမိမှာမဟုတ်ဒီတော့အဲ့ဒီတောင်ကြားနေရာမှာကင်းဆောင်ဖို့ဟာဒတ်အဗ္ဒူလာဘင်ဂျူဘိုင်တခင်ကိုဥဆောင်ပြီးဆွာဘာ90ကိုအဲ့ဒီနေရာမှာတမန်တော်ဆလောက်ဆမ်ထားလိုက်သူတို့ကိုတမန်တော်မှားလဲမှာ
နော်အတင်တို့ရဲ့တောင်ကစစ်ပွဲကိုစိတ်မဝင်သားနဲ့ဒီမှာပဲကင်းဆောင်စစ်ပွဲဟိုမှာနိုင်ရှုံအတင်တို့လှည့်ကိုမတွက်လာနဲ့ဒီနေရာကနေတဖွာမှမခွာနဲ့နော်သူတို့ကိုအတန်လဲမှားလိုက်နော်အဲ့ဒီလိုနဲ့အခုအိုးစစ်ပွဲစအိုးစစ်ပွဲကအပိုင်းနဲ့ပိုင်းမယ်ဆိုရင်၃ပိုင်းဖြစ်ခဲ့တယ်ဆိုပြီးတော့တမိုင်းပညာရှင်တွေတင်ပြနော်ပထမအပိုင်းကဘာလဲဆိုတော့တဦးချင်းစီစီးချင်းထိုးတဲ့အပိုင်းအဲ့ဒီမှာအခုဟိုဘဒရ်စစ်ပွဲရလိုမျိုးပဲပြီးခဲ့တဲ့ပတ်ကျွန်တော်ဘဒရ်စစ်ပွဲအကြောင်းပြောတော့ကနော်အရင်ဆုံးဥတဘာကသူ့ရဲ့ညီရဲ့သူ့ရဲ့သားရဲ့ခေါ်လာပြီးတော့ဟမ်ဇာတခင်အလီတခင်ဥဘိုင်ဒါတခင်တို့နဲ့တဦးချင်းဘလို့စီးချင်းထိုးလဲအဲ့ဒီအတိုင်းပဲအိုးစစ်ပွဲရဲ့အစမှာလဲတဦးချင်းစီးချင်းထိုးမှုတွေဖြစ်ခဲ့အရင်ဆုံးဘသူထွက်လာလဲဆိုတော့တောလဟာဘင်အဲ့ဒီမတိုင်ခင်ဘာလဲတခုရှိသေးလဲဆိုရင်နော်မဒီနာမှာအော့စ်ကကျွန်တော်အရင်နဲ့တင်ပြဘူးတယ်မဒီနာမှာအော့စ်ကခဇရတ်ကမျိုးနဲ့နှစ်ခုရှိတယ်နှစ်ခုလုံးမုရှရစ်ပဲသူတို့နှစ်စုကပဲအီမန်ယူပြီးတမန်တော်မြတ်ကြီးဆလောက်ဆမ်ကိုမဒီနာရောက်လာတဲ့အခါမှာအင်မတန်ကြိုဆိုခဲ့သူတို့ထဲမှာတယောက်ရှိတယ်သူကနော်သူ့ရဲ့နာမည်ကအဘူအာမီလို့ခေါ်တယ်အရှမ်းဘာသာကြီးလောက်တာနော်သူ့အဘူအာမီရာဟစ်ဆိုပြီးတော့ဗာလူတွေခေါ်ကြတယ်ဘာသာကြီးလုံလုံးအန်ကြီးလို့အဲ့ဒီလိုနဲ့တမန်တော်ရောက်လာတော့သူကအမှန်တကယ်ဆိုရင်သူလည်းအီမန်ယူလိုက်သူလည်းအစဉ်တန်းတစ်ခုရသွားမှာပဲမယူဘဲနဲ့သူကတမန်တော်ကိုမုန်းတိမှုတွေမနာလိုတွေဖြစ်ပြီးတော့မကာကိုထွက်လာပြီးမုရှရစ်တွေနဲ့သူတပ်ပေါင်းလိုက်နောက်ဆုံးမုရှရစ်တွေဒီဟိုစစ်ပွဲကိုရောက်လာတာအဘူအာမီရဲ့လှုံ့ဆော်မှုတွေအများကြီးပါအဘူအာမီကဘလောက်တောင်မုရှရစ်တွေကိုစီယုံနေဆိုရင်မင်းတို့ဒီတစ်ချိန်နောက်တစ်ချိန်သွားနော်ငါမင်းတို့အားလုံးရဲ့ရှေ့ကနေမတ်တရက်ပေးမယ်သူကတစ်ချိန်လုံးကဘာသာရေးဆရာဆိုတော့နော်သူ့ရဲ့အချိန်မှာရှိတယ်နော်ဒီတော့အော့စ်လူမျိုးတွေကိုသူကတစ်ချိန်လုံးကဥဆောင်ခဲ့တာအော့စ်တွေကသူ့ကိုတော်တော်လေးယူတည်တယ်တော်တော်လေးလီးစားနော်တစ်ချိန်လုံးကဒီတော့သူကဘာတွက်လဲငါကအခုမုရှရစ်တွေနဲ့အတူမဒီနာကိုသွားမယ်နော်အခုစစ်ဖြစ်တဲ့အချိန်ငါကအားလုံးရှိကထွက်လိုက်ထွက်ပြီးတော့ငါကအော့စ်တွေကိုပြောမယ်မင်းတို့တွေအားလုံးရဲ့ခေါင်းဆောင်ငါတစ်ချိန်လုံးကမင်းတို့လီးစားခဲ့တယ်အခုငါဒီဘက်ကနေလာပြီမင်းတို့တယောက်မှစစ်မတိုက်နဲ့လို့ပြောရင်တစ်ချိန်လုံးကသူ့စကားကိုအော့စ်တွေဘလို့နာခံလဲအခုလည်းနာခံမယ်လို့သူကအပိုင်တွက်ပြီလားတကယ်တည်းအခုစပြီနော်စတာနဲ့သူကချက်ချင်းရှိကိုထွက်လာလိုက်ထွက်ပြီးတော့သူအော့စ်တွေအားလုံးကိုသူပြောတယ်နော်မင်းတို့တွေအားလုံးမတိုက်နဲ့တစ်ဖက်မှာငါကိုယ်တိုင်ပါလာပြီးအားလုံးငါနဲ့အတူလာပူးပေါင်းလိုက်နော်အဲ့ဒီလိုလဲပြောအော့စ်တွေအားလုံးကခင်များနဲ့ကျွန်တော်တို့မပူးပေါင်းနိုင်ဘူးနော်ခင်များဟာအဘူအာမေခင်များဖာစစ်ဖြစ်တယ်နော်အဲ့ဒီလိုလဲပြောလိုက်ကောနော်သူကသူ့ရဲ့ရီမှန်းချက်လုံးဝပြတ်သွားတယ်သူထင်ထားတာနဲ့တခြားစီဖြစ်သွားတော့နောက်ဆုံးသူစိတ်တက်ကြပြီအဲ့ဒီကနေသူလှည့်ပြန်ပြီးတော့ထွက်သွားလိုက်နော်အဘူဆုပြန်ကိုပြောတယ်ငါတွက်ထားတာနဲ့အခုတော့တခြားစီဖြစ်နေပြီသူတို့တွေကိုငါထင်ထားတာကငါပြောလိုက်ရင်သူတို့အားလုံးလက်ခံလိုက်မယ်လို့တင်ထားတာအခုအဲ့ဒီလိုမဟုတ်တော့ဘူးနော်ငါတို့အင်မတန်စိတ်တက်ကြသွားပြီအဲ့ဒီလိုနဲ့သူသွားလိုက်နော်ဒါသူပထမဦးဆုံးထွက်လာတဲ့သူပေါ့နော်အဲ့ဒီလိုနဲ့သူ့အနောက်မှာဘယ်သူထွက်လာလဲဆိုတော့တောလဟာဘင်အဘီတောလဟာဆိုတဲ့ပုဂ္ဂိုလ်ထွက်လာတယ်မုရှရစ်နော်သူကစိန်ခေါ်တယ်နော်မင်းတို့တွေကငါနဲ့တန်းတူရည်တူဘယ်သူရှိလဲထွက်လာခဲ့အဲ့ဒီအချိန်သူ့ကိုစီးချင်းထိုးဖို့ဟာဇတ်အလီတခင်ထွက်သွားတယ်ဟာဇတ်အလီတခင်နဲ့သူနဲ့စီးချင်းထိုးတယ်နော်စီးချင်းထိုးတဲ့အချိန်ဟာဇတ်အလီပထမဓာတ်တင်ယုံမှာပဲသူကလအုပ်ပေါ်ကနေပြီးတော့ပြုတ်ကျသွားတယ်နော်ပြုတ်ကျသွားတဲ့အချိန်ဟာဇတ်အလီတခင်ကသူ့ကိုဆက်ပြီးတော့မတိုက်ပဲနဲ့နောက်ဆုတ်လိုက်နော်နောက်ဆုတ်ပြီးတော့မှသူကပြန်ပြီးတော့ရန်ပြူတော့မှဟာဇတ်အလီကသူ့ကိုနောက်တစ်ချိန်ဓာတ်နဲ့ပြန်ပြီးတော့တိုက်ခိုက်တဲ့အချိန်သူတခါတည်းအဲ့ဒီမှာတေးသွားနော်ဒီတော့ပထမဦးဆုံးတစ်ယောက်အဲ့ဒီမှာဟာဇတ်အလီတခင်အနိုင်ရသွားတယ်ပြီးတဲ့အခါတမန်တော်မြတ်ကြီးကမေးတယ်အိုးအလီဘာဖြစ်လို့သူနဲ့စီးချင်းထိုးနေရင်သူပြုတ်ကျသွားပြီအဲ့ဒီအချိန်တစ်ချက်ခုတ်လိုက်ရင်ပြီးသွားပြီဘာဖြစ်လို့ဟာဇတ်အလီတခင်နောက်ဆုတ်လိုက်တာလဲအဲ့ဒီအချိန်အလီတခင်ပြောတယ်ကိုတော့ तू ပြုတ်ကျသွားတဲ့အချိန် तू အရှက်ပေါ်သွားတယ်ကျွန်တော်အဲ့ဒါကိုကြည့်ပြီးတော့ကျွန်တော်ရှက်ပြီးနောက်ဆုတ်လိုက်တာနော်အဲ့ဒီလိုနဲ့ဟာဇတ်အလီတခင်ပြီးသွားတော့နော်တောလဟာဘင်အဘီတောလဟာသူတည်သွားတော့နော်နောက်တစ်ယောက်ထွက်လာတယ်သူညီကိုတွေကပဲဥစမန်ဘင်အဘီတောလဟာသူကလည်းထပ်ပြီးစိန်ခေါ်တယ်သူနဲ့စီးချင်းထိုးဖို့ဘယ်သူထွက်လာတယ်ဟာဇတ်ဟမ်ဇာတခင်ထွက်လာတယ်ဟာဇတ်ဟမ်ဇာတခင်နဲ့စီးချင်းထိုးတယ်ဟာဇတ်ဟမ်ဇာရဲ့ဓာတ်တစ်ချက်တည်းအောက်မှာပဲသူလည်းပဲထပ်ပြီးတော့တည်သွားတယ်နော်အဲ့ဒီလိုနဲ့နောက်တစ်ယောက်မုရှရစ်တွေကထွက်လာတယ်အဘူအဆတ်ဘင်အဘီတောလဟာသူနဲ့စီးချင်းတို့ကိုသူစိန်ခေါ်တယ်စိန်ခေါ်တော့ဆာဟာဘာတွေကဆာဒ်ဘင်အဘီဝကာစ်ထွက်လာတယ်ဆာဒ်ဘင်အဘီဝကာစ်နဲ့သူနဲ့စီးချင်းထိုးတယ်ဆာဒ်ဘင်အဘီဝကာစ်အနိုင်ရသွားတယ်သူလည်းပဲအဲ့ဒီမှာထပ်ပြီးတော့တည်သွားတယ်နော်အဲ့ဒီလိုနဲ့နောက်တစ်ယောက်မဆာဖစ်ဘင်အဘီတောလဟာသူထွက်လာတယ်သူ့ကိုဆာဟာဘာတွေကဟာဇတ်အာဆင်ဘင်ဆာဘစ်ရဇီအလ္လာဟူတာလာအန်ဟူတကင်းနဲ့စီးချင်းထိုးတယ်အဲ့ဒီမှာလည်းပဲဆာဟာဘာဟာဇတ်အာဆင်ဘင်ဆာဘစ်အနိုင်ရသွားတယ်ဒီမုရှရစ်ထပ်ပြီးတော့တည်သွားတယ်နောက်ဆုံးဟာဇတ်အာဆင်ဘင်ဆာဘစ်ထပ်ပြီးတော့ရှိနေတယ်ဟာရစ်ဘင်တလဟာဆိုတဲ့မုရှရစ်ထပ်ပြီးလာတိုက်ခိုက်တယ်အဲ့ဒီမှာလည်းပဲမုရှရစ်ပဲထပ်ပြီးကြာသွားတယ်ဟာဇတ်အာဆင်ဘင်ဆာဘစ်ပဲထပ်ပြီးအနိုင်ရသွားတယ်နောက်ဆုံး
ဟာဒတ်ကီလာဘင်တလဟာဆိုတဲ့မုရှရစ်နော်သူကထွက်ပြီးတော့ထွက်လာတယ်သူနဲ့ဘသူနဲ့စီးချင်းထိုးလဲဆိုတော့ဟာဒတ်ဇူဘိုင်ဘင်အဝမ်နဲ့စီးချင်းထိုးတယ်အဲ့ဒီမှာလည်းပဲဟာဒတ်ဇူဘိုင်ဘင်အဝမ်တကယ်အနိုင်ရသွားတယ်မုရှရစ်ထပ်ပြီးကြာရှုံးသွားတယ်နော်ပြီးတဲ့အခါမှာနောက်တစ်ယောက်သူ့ရဲ့နာမည်ကဂျူလတ်လို့ခေါ်တယ်မုရှရစ်တဲ့ကသူထွက်လာတယ်သူ့ကိုဟာဒတ်တလဟာတခင်စီးချင်းထိုးတယ်အဲ့ဒီမှာလည်းပဲဟာဒတ်တလဟာတခင်ထပ်ပြီးအနိုင်ရနောက်ဆုံးအာရတတ်ဆိုတဲ့မုရှရစ်တစ်ယောက်ထပ်ထွက်လာတယ်သူ့ကိုဟာဒတ်အလီတခင်ထပ်ပြီးတော့စီးချင်းထိုးတယ်အဲ့ဒီမှာလည်းပဲဟာဒတ်အလီတခင်အနိုင်ရသွားဒါကစစ်မဖြစ်ခင်တယောက်ချင်းစီးချင်းတိုးတာနောက်ဆုံးအဲ့ဒီမှာအကျိန်22ကျိန်စီးချင်းတိုးမှုဖြစ်တယ်နော်ဆွာဘာရီဘက်ကနော်22ကျိန်လုံးမှာအနိုင်ရခဲ့တယ်မုရှရစ်တွေ22ကျိန်လုံးမှာရှုံးသွားတယ်မုရှရစ်တွေနောက်ဆုံးရှုံးရုံတွေမကောက်အဲ့ဒီ22ယောက်လုံးအဲ့ဒီမှာတည်သွားကြတယ်မုရှရစ်တွေနောက်ဆုံးအဲ့ဒီမှာတကန့်ပြီးသွားနော်ဒါဟိုစစ်ပွဲရဲ့ပထမအပိုင်းဖြစ်နော်အဲ့ဒီမြင်ကွင်းကိုမြင်ပြီးဟိုဘက်ကအယောက်3000နဲ့တော်တုံလုံး6ကြသွားတယ်နော်အဲ့ဒီအရင်ဆုံးထွက်တဲ့တယောက်ချင်းထွက်တဲ့သူတွေကဒါတာမန်သူတွေမဟုတ်ဒါတအုပ်စုလိန်လုံးထဲမှာတကယ်တတိပြောင်မြောက်တဲ့လက်ရွေးစင်ဆိုတဲ့သူတွေအရင်ဆုံးထွက်အဲ့ဒီလက်ရွေးစင်ဆိုတဲ့သူတွေအကုန်တန်းစီပြီးတော့ဆွာပါရဲ့လက်အောက်မှာကြာရှုံးသွားတော့ဟိုကျန်တဲ့သူတွေအတော့ပါဒါထိတ်လန့်မှုခြောက်ခြားမှုတကူပြတ်သွားနော်အဲ့ဒီလိုနဲ့တကန့်ပြီးသွားပြီးတဲ့အခါမှာအခုမုရှရစ်တွေကစဉ်းစားတဦးချင်းတိုက်မယ်ဆိုရင်ဆွာဘာရီရဲ့လက်ယုံရည်ကိုငါတို့ရှင်းနိုင်မှာမဟုတ်နော်ဒီတော့ငါတို့အုပ်စုလိုက်တိုက်မယ်ဆိုရင်အခုဟိုဘက်ကနေတယ်ငါတို့များတယ်နော်အဲ့ဒီလိုဆိုရင်ငါတို့အတာရလိုက်အုပ်စုလိုက်ကြီးဆွာဘာရီကိုတိုက်ခိုက်ဖို့ဆိုပြီးတော့ဝင်လာတဲ့အချိန်အဲ့ဒီမှာအုပ်စုအချင်းချင်းအပြန်လန်တိုက်ခိုက်မှုတွေဖြစ်တယ်အဲ့ဒီမှာလည်းပဲမုရှရစ်တွေကစိတ်ကလျားဖြစ်သွားတယ်ဆွာဘာရီအဲ့ဒီမှာလည်းပဲထပ်ပြီးအောင်နိုင်မှုရသွားတယ်ဒါလောက်အောင်နိုင်မှုရသွားတယ်စစ်ပွဲကပြီးခင်အနေထားဒီဖြစ်သွားတယ်နော်ဆွာဘာရီအသာစီးမှာမုရှရစ်တွေကြားတယ်ဓာထားပြီးပြေးတဲ့သူနဲ့ကလအုပ်ထားပြီးပြေးတဲ့သူနဲ့နော်စစ်ကအသုံးဆောင်တွေကိုထားပြီးပြေးတဲ့သူနဲ့နော်နောက်ဆုံးမုရှရစ်တွေကကစင်ကလျာပြေးတဲ့သူတွေပြေးတဲ့သူတွေပြေးဆွာဘာရီကအဖက်ကအသာကြီးပဲနော်အဲ့ဒီလိုနဲ့ဒါဒုတိယအကန့်လည်းထပ်ပြီးပြီးသွားဒုတိယအကန့်မှာလည်းဒါဆွာဘာရီအနိုင်ရတယ်အသာစီးရယုံတယ်မကောက်ဒါဆွာဘာရီရဲ့စိတ်ထဲမှာလည်းဒီစစ်ပွဲကတော့နော်ပြီးတဲ့လောက်နီးကိုဖြစ်သွားရင်မုရှရစ်တွေရဲ့စိတ်ထဲမှာလည်းငါတို့ဒုတိယအချိန်လဲထပ်ပြီးရှုံးပြီးအဲ့ဒီလောက်ကိုဖြစ်သွားကြအဲ့ဒီလိုနဲ့ပြီးသွားပြီးတဲ့အချိန်မှာဘာတစ်ခုဖြစ်သွားလဲဆိုတော့အခုနကျွန်တော်တင်ပြခဲ့တဲ့တောင်နှလုံးရဲ့ကြားမှာနော်တမန်တော်မြတ်ကြီးကကင်းဆောင်မှုဆိုပြီးတော့ထားခဲ့တဲ့ဆွာဘာအပါ90အဗ်ဒူလာဘင်ဂျူဘိုင်ဦးဆောင်ပြီးတော့သူတို့ကိုတမန်တော်မှာခဲ့တယ်နော်အတင်တို့စစ်ပွဲကိုအာယုံမဆိုင်နဲ့စစ်ပွဲရှုံးနိုင်အတင်တို့ဒီနေရာကနေတဖွာမှမခွာနဲ့နော်သူတို့လည်းတမန်တော်အမိတ်ကိုတော့နားခံပါနော်သူပြင်မဲ့ဘာဖြစ်လဲဆိုတော့အခုနှစ်ချိန်သူတို့တွေ့တယ်ဟိုပရမအချိန်စီးချင်းထိုးတော့လေဆွာဘာဒီကြီးပဲနိုင်နော်မုရှရစ်တွေကြဒုတိယတစ်ချိန်အုပ်စုလိုက်တိုက်ခိုက်တဲ့အခါမှာလည်းပဲမုရှရစ်တွေအလုံးနဲ့အရင်ကြပြီးတော့ထွက်တောင်ပြေးနေရတော့သူတို့တွေအဲ့ဒါကိုမြင်တယ်တစ်ဖက်ကအခုစစ်ပွဲကနောက်ဆုံးနော်စူပွက်တိုက်ခိုက်မှုတော့မရှိတော့စစ်ပွဲကအေးကျသွားပြီမုရှရစ်တွေပြေးနေတယ်စစ်မြေပြင်မှာဆွာဘာဒီကြီးပဲနော်အင်အားကောင်းနေတယ်မုရှရစ်တွေစစ်မြေပြင်နဲ့ကိုဘယ်သူမှရှိမတိုးရတော့သူတို့အဲ့ဒီမြေကွင်းကိုတွေ့တော့သူတို့လည်းပါတွက်လိုက်လေစစ်ပွဲကတော့ပြီးသွားပြီနော်ငါတို့နိုင်သွားပါပြီကွာဒီတော့ငါတို့ဒီနေရာမှာဆက်နေစရာလဲမလိုတော့တော့ပါဘူးဒီတော့ငါတို့အခုစစ်ပွဲပြီးပြီဆိုရင်ထုံးစံရှိတယ်သုံးပန်းပစ္စည်းတွေလိုက်ကောက်ဒီတော့အဲ့ဒီထဲမှာဆွာဘာတချို့ကသုံးပန်းပစ္စည်းကောက်ဖို့ဆိုပြီးတော့ထွက်လာလိုက်အဲ့ဒီချိန်အဗ်ဒူလာဘင်ဂျူဘိုင်ကပြောတယ်မဟုတ်ဘူးတမန်တော်မှားထားတယ်လေဒီနေရာကနေခြေတဖွားမှမခွာနဲ့လေအဲ့ဒီတော့ကျွန်တော်ချန်တဲ့သူတွေကလည်းမဟုတ်ဘူးတမန်တော်မှားထားတာတော့မှန်တယ်အခုပြီးသွားပြီလေငါတို့နော်ဘာမှအလုံးမမရှိတော့တာနော်တစ်ဖက်ကတလောက်ကြာရှုံးနေပြီနော်ငါတို့ဒီမှာလုံးကြီးနိုင်နေပြီအာသာနေပြီနော်ဒီအချိန်တော့မလို့အဲ့လောက်တော့ပါဘူးအဲ့ဒီအတွင်းနဲ့အပား40ကသုံးပန်းပစ္စည်းကောက်ဖို့ဆိုပြီးထွက်သွားတဲ့အချိန်ဘယ်နှပါးပဲကြံခဲ့လေ10ပါးပဲကြံခဲ့အဲ့ဒီအချိန်မုရှရစ်ထဲမှာဘာသူပါလဲဆိုတော့ခါလစ်ဘင်ဝလီတခင်ပါတယ်ခါလစ်ဘင်ဝလီတခင်ကအီမန်မယူရသေးဘူးခါလစ်ဘင်ဝလီတခင်မှာထူးခြားချက်ကဘာရှိလဲဆိုတော့စစ်ပရိရဲ့တော်ကျွေးတယ်နော်သူအီမန်ယူပြီးတဲ့နောက်ပိုင်းမှာလဲတမန်တော်သူ့ကိုဘေးနဲ့စစ်ကောင်းဆောင်ဦးစီးအဖြစ်ခန့်လိုက်လေခါလစ်ဘင်ဝလီဦးဆောင်ပြီးသွားတဲ့စစ်ပွဲမနိုင်ခဲ့ဘူးဆိုတာမရှိဘူးနောက်ဆုံးဟာဒတ်အူမတ်တခင်မှာဟာဒတ်အူမတ်ဒီတော့ကဖြစ်ရတဲ့မွတ်စလမန်တွေရဲ့အကီဒါပါယုံကြည်ချက်ပါနော်တိန်သွားစရာရှိတယ်နော်ယုံကြည်ချက်ဘာဖြစ်နေအားလုံးကစစ်ပွဲတစ်ခုဖြစ်တယ်ဘသူဥဆောင်တယ်ခါလစ်ဘင်ဝလီဥဆောင်ဒါဆိုစိတ်မပူနဲ့နိုင်မှကျိတ်သေးပဲအဲ့ဒီလောက်တောင်မှယုံကြည်မှုတွေများကုန်အဲ့ဒီလောက်သူ့ရဲ့စစ်ပရိယေကလည်းကျွဲကျင်နော်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ခါလစ်ဘင်ဝလီကိုဆိုက်ဖူလာဆိုတဲ့နော်နာမည်ပေးခဲ့တဲ့အလ္လာဟ်ရဲ့တာဆိုပြီးတော့နော်အဲ့ဒီလောက်ကိုမှခါလစ်ဘင်ဝလီကတော်တဲ့ပုဂ္ဂိုလ်ဖြစ်ဒါပေမဲ့အဲ့ဒီအချိန်တုန်းကသူမွတ်ဆလမန်မဟုတ်သေးဘူးမုရှရစ်စစ်တပ်ကိုသူဥဆောင်ပြီးလား
နော်သူကကောင်းသူလေနော်စစ်ပွဲကအရန်သူတို့ဘက်ကအကြရှုံးမှုများတော့သူလေဒေါက်တနေရာကနေသူစောင့်ကြည့်နေတဲ့အချိန်သူကဒါကိုလှမ်းပြီးတော့သတိပြုမိသွားတယ်နော်ဒီတောင်ကြားနေရာမှာကင်းဆောင်တဲ့သူတွေထဲမှာနော်အယောက်40ကတော့ဟိုဘက်ကိုထွက်သွားလိုက်ပြီး10ယောက်ပဲကျန်ခဲ့တယ်ဆိုတော့ငါတို့ဒီနေရာကနေပတ်ပြီးဝင်လာရင်နော်ငါတို့အင်အားပြန်တာသွားစရာရှိတယ်အဲ့ဒီလိုနဲ့ခါလစ်ဘင်ဝါလစ်ကကျန်တဲ့မုရှရစ်စစ်တပ်တွေအားလုံးကိုသူလှုံ့ဆော်ခေါ်ပြီးတော့ဘေးကနေပြန်ဝင်လာလေအဲ့ဒီတောင်ကြားနေရာကနေဝင်လာအဲ့ဒီနေရာမှာအနည်းဆုံးမှာဘယ်သူရှိနေလဲတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ရှိတောင်ကြားနေရာကအဲ့ဒီနေရာကိုသာထိုးဖောက်နိုင်သွားပြီဆိုရင်တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်နဲ့မုရှရစ်တွေနဲ့လုံးဝထိတ်တိုက်ဖြစ်သွားပြီနော်မုရှရစ်တွေတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုဒုက္ခပေးဖို့လွယ်လွယ်လေးဖြစ်သွားပြီနော်အဲ့ဒီလိုနဲ့အဲ့ဒီနေရာခါလစ်ဘင်ဝါလစ်ကစစ်တပ်အလုံးအရင်နဲ့ဝင်လာတော့အဗ်ဒူလာဘင်ဂျူဘိုင်တခင်ဦးဆောင်တဲ့ဆွာဘာ10ပါကြံရှိတဲ့10ပါဝိုင်းတွန်းလှန်တယ်ဘလူးမှာအင်အားမမြောက်အဲ့ဒီ10ပါလုံးရှိဖြစ်သွားတယ်10ပါလုံးရှိဖြစ်ပြီးတော့နော်ဒီကနေပြီးတော့ထပ်ပြီးတော့ခါလစ်ဘင်ဝါလစ်ဦးဆောင်တဲ့မုရှရစ်အုပ်စုကရှေ့တိုးလာတယ်ဘေးအထိရောက်သွားပြီလေတမန်တော်စတဲ့ချထားတဲ့စခန်းနဲ့ထိတ်တိုက်ဖြစ်သွားပြီမျက်နှာချင်းဆိုင်ဖြစ်သွားပြီနော်သူတို့အတွက်ဒါပဲကြံတော့တယ်တမန်တော်ကိုဝင်ပြီးတိုက်ခိုက်ဖို့ပဲအဲ့ဒီအချိန်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကိုကာကွယ်ဖို့ဆွာဘာတွေတပါးပြီးတပါးကြိုးစားတယ်အဲ့ဒီတည်းကအရင်ဆုံးမတ်အဘ်ဘင်အူမိုင်တခင်ဖြစ်နော်ကျွန်တော်မတ်အဘ်ဘင်အူမိုင်တခင်ရဲ့အကြောင်းလည်းအရင်ပြောပြဘူးတယ်နော်မဒီနာကအော့စ်နဲ့ခဇရတ်ကအီမန်ယူပြီးဒုတိယနှစ်မှာနော်မဒီနာမှာစာသင်ပေးဖို့အတွက်ကုရ်အာန်ကိုသင်ပေးဖို့နော်ကုရ်အာန်ရဲ့အမိန့်ပညာချက်တွေကိုရှင်းပြဖို့အတွက်ဆရာတစ်ပါးလောက်လွတ်ပေးပါလို့တမန်တော်ကိုတောင်းဆိုတော့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ဒီမတ်အဘ်ဘင်အူမိုင်တခင်ကိုမဒီနာကိုလွတ်ပေးလိုက်တာသူကဟီဂျရတ်မတိုင်ခင်ကတည်းကမဒီနာကိုရောက်နေပြီအဲ့ဒီတည်းကသူအစ္စလာမ်နဲ့ပတ်သက်ပြီးကျိုးပန်းနေတယ်သူကြောင့်အများကြီးမွတ်စလမန်တွေလည်းဖြစ်သွားခဲ့ကြနော်ဒီတော့မတ်အဘ်ဘင်အူမိုင်ကတမန်တော်ကိုထိမာကိုစိုးရိမ်တဲ့အတွက်သူအရှိကနေကာကွယ်ရင်းနဲ့သူလေးပဲရှဟီဒ်ဖြစ်သွားတယ်သူရှဟီဒ်ဖြစ်တော့တယောက်ပြီးတယောက်ထွက်လာပြီးတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်အတွက်အရှိကနေကာကွယ်ရင်းနဲ့အဲ့ဒီမှာလည်းပဲဆွာဘာ9ပါးထပ်ပြီးတော့ရှဟီဒ်ဖြစ်သွားတယ်နော်ရှဟီဒ်ဖြစ်သွားနောက်ဆုံးဒီလောက်အခြေအနေကြီးဖြစ်သွားတယ်တဲ့နော်ဘယ်လောက်တောင်ဖြစ်သွားလဲဆိုရင်မုရှရစ်ထဲကဥတဘာဘင်အဘီဝကာဆိုတဲ့ပုဂ္ဂိုလ်ရှိတယ်သူကဘသူရဲ့ညီလဲဆိုတော့ဆွာဘာကြီးဟာဇ်ဆာအဒ်ဘင်အဘီဝကာရဇီအလာဟ်တာလာအန်ဟူတခင်ရဲ့ညီအရင်နော်ဒါပေမဲ့သူကတော့မုရှရစ်ဖြစ်နေတဲ့ဒီညီကနော်သူကဘာလုပ်လဲဆိုတော့တော်တော်ကြီးတဲ့ဂေးတစ်လုံးကိုယူပြီးတော့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုချိန်ပြီးတော့သူဒီလိုမျက်နှာတော်ကိုလှမ်းပြီးတော့ပြစ်ပေါက်လိုက်တယ်အဲ့ဒီဂေးကတမန်တော်ရဲ့နှာခမ်းနားကိုသွားပြီးတော့ဒီလိုဆင်သွားတယ်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်နှာခမ်းကနေပြီးတော့သွေးတွေထွက်တယ်အဲ့ဒီဂေးရဲ့အရှိန်နဲ့တမန်တော်ရဲ့သွားတော့လေးချောင်းနဲ့ရှိတ်ပြတ်သွားတယ်နော်တမန်တော်ရဲ့မျက်နှာတစ်ခုလုံးသွေးတွေနော်ကျွန်တော်တို့စဉ်းစားကြည့်ဒီဂေးအရှိန်ဘယ်လောက်ပြင်းမလဲနော်မျက်နှာကိုလာပြီးရိုက်တယ်ဆိုတော့မျက်နှာမှာလည်းသွေးတွေနဲ့တန်ရန်တကြက်တွေနဲ့ဖြစ်သွားတယ်နော်အဲ့ဒီအချိန်တွေမျိုးဖြစ်နေတဲ့အချိန်မှာပဲနောက်မုရှရစ်တယောက်ရှိတယ်အဲ့ဒီမုရှရစ်ကလည်းအခုကတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ပဝင်းကျင်ကိုဒီမုရှရစ်တွေဝိုင်းလိုက်အဲ့ဒီအနေအထားမျိုးဖြစ်သွားပြီအဲ့ဒီမုရှရစ်ကလည်းသူကဘာလုပ်လဲဆိုတော့နော်အင်မတန်ကြီးတဲ့ဂေးတစ်လုံးနဲ့နော်သူကတောင်ပေါ်ကနေတမန်တော်ကြီးရဲ့တောင်အောက်မှာရှိနေတယ်နော်တမန်တော်ကိုလှမ်းပြီးတော့နော်သူကလှမ်းអော်ပြောတယ်နော်ငါရဲ့ဒီဂဲနဲ့အတင်တန်ချက်တွေယူလိုက်တော့ကွာဆိုပြီးတော့အပေါ်ကနေအင်မတန်ကြီးတဲ့ဂဲကြီးနဲ့တမန်တော်ကောင်းပေါ်ကိုပြစ်ချနော်သူအဲ့ဒီလိုပြောတဲ့အချိန်တမန်တော်သူ့ကိုကြည့်ပြီးဘတ်တူဝါပေးလိုက်တယ်နော်အတင်ကိုအလ္လာဟ်ရှင်ဖျက်ဆီးလိုက်မယ်နော်အတင်ပျက်စီးပါစေတမန်တော်သူ့ကိုဘတ်တူဝါပေးလိုက်နော်သူအဲ့ဒီဂဲလုံးကြီးကိုပြစ်ချလိုက်တာတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ခေါင်းတဲ့တဲ့ကိုကြားတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်တန်ခမောက်ဆောင်တာတန်ခမောက်ဆောင်ထားတဲ့အပေါ်မှာနော်ဦးကောင်းတော့ဆိုးဆိုးရွားရွားဒဏ်ရာတော့မရသွားဘူးအမှန်တကယ်တန်ခမောက်မရှိရင်တော့ဒါတော်တော်ကြီးမားတဲ့နော်အန်ဒီရဲ့တစ်ခုပဲဒါပေမဲ့တန်ခမောက်ကတန်အောင်မှပြုတ်ထွက်ပြီးတမန်တော်ကောင်းစိုက်ဝင်သွားတယ်တန်နှစ်ချောင်းနော်အဲ့ဒီအပေါ်မှာတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ဦးကောင်းမှလည်းထပ်ပြီးတော့ဒဏ်ရာရသွားတယ်အဲ့ဒီလိုနဲ့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ဒဏ်ရာဒီသွေးတွေရဲ့ကြားမှာတမန်တော်နော်မိမိထားဖို့တော့တော်တော်အနိုင်နိုင်ဖြစ်နေနော်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့နော်မုရှရစ်တွေကသူတို့တူးထားတဲ့တွင်းနေရှိတယ်ထောင်ချောက်တွေပေါ့နော်အဲ့ဒါကိုဖုံးထားတယ်နော်မရဆတ်နေမင်းပြုတ်ကျသွားမယ်အဲ့ဒီလိုနဲ့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်တော်တော်လေးနဲ့ရင်းရိုင်နေပြီအဲ့ဒီအချိန်တမန်တော်လမ်းလျှောက်လာရင်းနဲ့အဲ့ဒီနေရာမှာတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ထပ်ပြီးတော့ပြုတ်ကျသွားတယ်နော်ပြုတ်ကျသွားတော့နော်ဒီတော့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်နားနေတဲ့စကားမှာလည်းတမန်တော်မရှိတော့နော်တမန်တော်တွေးနေပြုတ်ကျသွားတယ်တော်သေးတယ်အဲ့ဒီအချိန်မှာအလီတခင်နဲ့ဟာဇတ်တလဟာတခင်ရှိနေတယ်အလီတခင်ကတမန်တော်ရဲ့လက်ကိုကိုင်းတယ်တလဟာတခင်ကအောက်ကနေတမန်တော်ရဲ့ခါးကိုကိုင်းတယ်အဲ့ဒီလိုနဲ့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုတွင်းကနေမနေ့ကြီးပြန်ပြီးတော့နော်မချီပြီးတော့အပေါ်ပြန်ပြီးတော့ထုတ်ယူရဒီတော့အဲ့ဒီအချိန်မှာနော်မုရှရစ်တွေကဘာသတင်းဖြန့်လိုက်လဲဆိုတော့နော်ထူးခြားတဲ့တစ်ခုကဘာလဲဆိုတော့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်နဲ့အခုနအရင်ဆုံးရှဟီဒ်ဖြစ်သွားတဲ့မတ်အဘ်ဘင်အူမိုင်တခင်ကရုပ်တော်ဆန်တ
ဒီတော့ Mus'ab bin Umair ရှဟီဒ်ဖြစ်သွားတာကိုမွရှရစ်တွေကတချို့ကဘာထင်သွားလဲဒါတမန်တော်ဆလောလ္လဟ်အလိုင်းဝါဆလမ်ရှဟီဒ်ဖြစ်သွားပြီအဲ့ဒီလိုထင်ပြီးတော့သူတို့ဒီသတင်းဖြန့်လိုက်တယ်ပြီးသွားပြီမုဟမ္မဒ်တော့ကြာသွားပြီနာဥဇူဘီလာနော်ဒီသတင်းဖြန့်လိုက်တော့နော်ဒီသတင်းရဲ့အချိန်ကြောင့်ဘာဖြစ်လာလဲဆွာဘာဒီဒီသတင်းကြတော့ဆွာဘာဒီလည်းပြေးပြီးလာကြည့်တယ်တမန်တော်ရဲ့စခန်းမှာတမန်တော်နေနေတဲ့နေရာမှာရှိလားကြည့်တော့မရှိတော့ဆွာဘာဒီလည်းဟာဒါဆိုတကယ်ပဲဖြစ်အမှန်တကယ်တော့တမန်တော်ကအခုနတွင်းသားမှာပြုတ်ကျသွားတဲ့အတွက်တမန်တော်တော်တော်လေးအားရင်ချိနေပြီအဲ့ဒီဘက်မှာရှိနေတာဒီတော့ဆွာဘာဒီကိုယ်တိုင်နဲ့နော်စိတ်ဓာတ်တော်တော်ကျသွားတယ်တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်မရှိတော့နော်စိတ်ဓာတ်တော်တော်ကျသွားတော့နော်တစ်ဖက်ကမွရှရစ်တွေကအဲ့ဒါကိုထပ်အခွင့်အရေးယူပြီးတော့ဆွာဘာတွေကိုထပ်တိုက်ခိုက်နော်အဲ့ဒီချိန်ဆွာဘာထဲမှာဆွာဘာကြီးတစ်ပါးရှိတယ်သူ့ရဲ့နာမည်ကဟာဒတ်အနတ်ဘင်နဇာရာဇီအလ္လာဟူတာအာလာအန်ဟူတခင်အန်ဆာရဲကဖြစ်နော်ဒီပုဂ္ဂိုလ်ရဲ့နော်ရဲစံတက်တီလဲအမကသူအားလုံးဆွာဘာတွေကြည့်တော့ဒီသတင်းနဲ့နော်စစ်မြေပြင်မှာစိတ်ဓာတ်တွေကျနေတဲ့အချိန်သူအားလုံးကိုပြန်ပြီးတော့အားပေးတယ်နော်အခေတ်ကောင်းပြီတမန်တော်မြတ်ကြီးနော်ရှဟီဒ်ဖြစ်သွားပြီဆိုရင်လေအလ္လာဟ်မရှိဘူးလားအလ္လာဟ်ရှိသေးတယ်ငါတို့နဲ့အတူအလ္လာဟ်ရှိသေးတယ်ငါတို့စပ်ပြီးတော့ငါတို့အောင်နိုင်တဲ့အတိသွားရမယ်စိတ်ဓာတ်မကျနဲ့သူအားလုံးကိုအားပေးဒါပေမဲ့ဘလောက်ပဲအားပေးတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဒီလိုဖြစ်တယ်ဆိုတော့ဘေးဆွာဘာရဲ့နှလုံးသားကခံနိုင်နော်အဲ့ဒီအချိန်ဟာကာဘ်ဘင်မာလီတခင်ကလည်းသူလည်းပြေးပြီးလာကြည့်တဲ့အချိန်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ရဲ့ဥကောင်းမှာတန်ခမောက်ဆောင်းထားတယ်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ကောင်းငုတ်ပြီးတော့တမန်တော်ထိုင်နေတယ်အဲ့ဒီအချိန်တမန်တော်ကိုသူအောက်ကနေလှမ်းကြည့်တဲ့အခါမှာတမန်တော်ရဲ့မျက်နှာတော်ကိုတွေ့သွားတယ်အဲ့ဒီအချိန်သူဝင်းတာသွားတယ်တမန်တော်မြတ်ကြီးရှဟီဒ်မဖြစ်သေးဘူးသူအားလုံးကိုလိုက်អော်ပြီးတော့ကျင်ညာတယ်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ရှဟီဒ်အစတော့သူ့ကိုတမန်တော်တားတယ်နော်တယ်ဘာမှမပြောသေးနဲ့ဘူးဒါပေမဲ့သူလည်းသူဝင်းတာပြီးတော့လိုက်ကျင်ညာတယ်တမန်တော်မြတ်ကြီးရှဟီဒ်မဖြစ်သေးဘူးကျင်ညာတယ်အဲ့ဒီလိုနဲ့တမန်တော်ရဲ့တန်ချက်အင်ဂျီတွေကပေါက်ပြေးနေပြီအဲ့ဒီအခါသူကသူ့ရဲ့အင်ဂျီတမန်တော်ကိုပေးတယ်တမန်တော်အင်ဂျီကိုသူဝစ်လိုက်နော်ဝစ်ပြီးတော့သူပြန်ပြီးတော့အပြင်ထွက်လာတော့နော်မွရှရစ်တွေကဘာထင်လဲဒီအင်ဂျီဝစ်ထားတော့ဒါသူ့ကိုတမန်တော်ဆလောလ္လဟ်အလိုင်းဝါဆလမ်ထင်ပြီးတော့မြားချက်တွေအားလုံးကသူ့စီကိုတန်းစီပြီးတော့ဝင်လာတယ်နော်သူလေးပဲနော်မြားဒဏ်ရာပေါင်း20လောက်အဲ့ဒီမှာရသွားတယ်ရှဟီဒ်တော်မဖြစ်သွားမြားဒဏ်ရာ20လောက်ရသွားတယ်အဲ့ဒီလိုနဲ့စစ်ပွဲကနော်အပြောင်းလဲတစ်ခုပြန်ဖြစ်သွားတာပေါ့ပထမအချိန်မှာလဲဆွာဘာတွေအတာမှာပဲဒုတိယအချိန်မှာလဲဆွာဘာတွေအတာကြီးပဲဒါပေမဲ့တတိယအချိန်မှာတော့နော်ဆွာဘာတွေဘက်ကနော်ရှဟီဒ်ဖြစ်မှုတွေများလာနောက်ဆုံးဆွာဘာအပါ80ဟိုစစ်ပွဲမှာရှဟီဒ်ဖြစ်သွားတယ်နော်တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဘဒရ်စစ်ပွဲရဲ့နောက်ပိုင်းမှာလဲတမန်တော်ကြိုတင်ပြီးတော့အမိတ်ရှိခဲ့တယ်နောက်တစ်ချိန်မှာတော့ငါဆွာဘာတွေကအပါ80လောက်ရှဟီဒ်ဖြစ်သွားလိမ့်မယ်နော်အဲ့ဒီလိုနဲ့ဆွာဘာပေါင်းအပါ80ရှဟီဒ်ဖြစ်သွားတယ်မွရှရစ်တွေလည်းတော်တော်အကြီးကျယ်သူတို့အားရဝမ်းသာကြနောက်ဆုံးတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်နဲ့နော်ဆွာဘာတွေနော်မဒီနာတွေကိုပြန်ပြီးတော့ဝင်လာဖို့ဆိုပြီးနော်လှုပ်တဲ့အချိန်အဘူဆူဖျန်ကတောင်တရောင်ကနေလမ်းអော်တယ်နော်ဘာអော်လဲဆိုတော့မုဟမ္မဒ်နော်အသင်ရှိသေးလားနော်အသင်အခုအသက်ရှင်သေးလားအသက်ရှင်သေးတယ်ဆိုရင်ကျုပ်ကိုအတန်ပေးစမ်းနော်မရှိတော့ဘူးဆိုရင်တော့အသင်အတန်လာစရာမရှိဘူးနော်အဲ့ဒီအချိန်ဆွာဘာတွေကအတန်ပေးမယ်လို့တော့တမန်တော်တားတယ်မပေးနဲ့နော်ထပ်ပြီးတော့မေးတယ်ဟိုအဘူကူဟာဖာရဲ့တာသူရောအသက်ရှိသေးလားရှိသေးရင်ငါမေးနေတာဖြစ်မရှိသေးရင်သူ့အတန်နဲ့လာစရာအကြောင်းမရှိတော့အဘူကူဟာဖာရဲ့တာဆိုတာအဘူဘကာဆစ်ဒစ်တခင်ကိုပြောတာနော်အဲ့ဒီခါမှာလဲတမန်တော်မြတ်ကြီးကဘာမှသူ့ကိုပြောမနေနဲ့နော်ပြီးတဲ့အခါမှာထပ်ပြီးသူအဘူဆူဖျန်ကအော်တယ်ဟိုခတ်တာဘ်ကတာကိုအသက်ရှိသေးလားနော်အဲ့ဒီအခါကျတော့အိုမာတခင်ကမခံနိုင်တော့ဟေးလူလိန်ငါတို့အားလုံးအသက်ရှိသေးတယ်နော်အဲ့ဒီလိုပြောလိုက်တော့နောက်ဆုံးတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်နဲ့နော်ဆွာဘာဒီမဒီနာမြို့တွေကိုပြန်ပြီးတော့ဝင်လာခဲ့နော်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ကခန္ဓာကိုယ်မှာလဲတန်ရတန်ချက်တွေတော်တော်များများရှိခဲ့နော်အဲ့ဒီလိုနဲ့မဒီနာမြို့ကိုတမန်တော်မြတ်ကြီးပြန်ပြီးတော့ဝင်လာတဲ့အချိန်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ရီဝိုင်တ်မှာလာရှိတယ်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ကနော်သမီးတော်ဟာဒတ်ဖာတီမာတခင်မှာတော်တော်လေးကြည်ကွဲတယ်တမန်တော်ကိုကြည်ပြီးတော့တမန်တော်ဦးကောင်းကိုရေလောင်းပြီးတယ်သွေးတွေဆင်သွားအောင်ဆိုပြီးတော့တမန်တော်ရဲ့နော်တန်ရာတွေကသွေးမတိတ်တဲ့အခါဟိုခေတ်ကပုံစံမျိုးပေါ့နော်ဟိုခေတ်ကပုံစံဖျားဖို့မီးရှို့ပြီးတော့အဲ့ဒီကနေပြီးတော့ပြားထွက်တယ်နော်အဲ့ဒီပြားကိုတန်ရာတွေမှာပြန်ပြီးတော့တမန်တော်ရဲ့တန်ရာတွေမှာပြန်ပြီးတော့တိတ်ပြီးပြီးတော့ပြီးတဲ့အခါမှာတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဇူဟူရ်နမတ်ကိုမတည့်ရပြီးတော့မဖတ်နိုင်ဘူးတမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ထိုင်ပြီးဖတ်တယ်အဲ့ဒီလိုနဲ့အခုမဒီနာတွေကိုပြန်ရောက်လာပြီးအားလုံးကြေကွဲတဲ့သူတွေကြေကွဲနေတယ်စိတ်မကောင်းဖြစ်တဲ့သူတွေစိတ်မကောင်းဖြစ်နေတယ်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဘသူတွေရှဟီဒ်ဖြစ်သွားလဲအဲ့ဒီလိုနဲ့တမန်တော်မေးတယ်နော်တစ်ဖက်ကလည်းဘာသတင်းကြားရလဲဆိုတော့အဘူဆူဖျန်ကနော်သူကအခုတမန်တော်ကမဒီနာတွေဝင်လာလိုက်ပြီသူကမက္ကာကိုမပြန်သေးဘူး
သူတို့ကလည်းဘာနောက်တစ်ချိန်စောင့်နေလဲအခုတမန်တော်မြတ်နဲ့ဆွာဘာတွေတော်တော်အင်အားကြီးနေသွားပြီနော်ဒီတစ်ချိန်ငါတို့မဒီနာကိုဝင်ပြီးတိုက်လိုက်လို့ကတော့တခါတည်းနဲ့ပွဲပြတ်သွားမယ်နော်ငါတို့မပြန်ဘဲနဲ့ဒုတိယတစ်ချိန်ထပ်ပြီးတော့မဒီနာတွေကိုဝင်ပြီးတော့တိုက်ခိုက်နော်အဲ့ဒီလိုလုပ်တဲ့အခါကျတော့အဲ့ဒီသတင်းတမန်တော်ကြားရနောက်ဆုံးတမန်တော်မြတ်ဆလောဆမ်နဲ့ဆွာဘာတွေအိုးစစ်ပွဲကနေရောက်လာတယ်တညပြန်ပြီးတော့မနာသေးဘူးနောက်ဆုံးတမန်တော်အမိတ်ပေးလိုက်တယ်ငါတို့အားလုံးပြန်ပြီးထွက်ကြနော်နှုတ်စဉ်သူတို့အုပ်လိုက်ချင်းလိုက်ဝင်လာရင်အများကြီးအန်တရာတွေကျုံရနော်ပြန်ပြီးထွက်မယ်ဆိုတော့တမန်တော်မြတ်ဆလောဆမ်နဲ့ဆွာဘာတွေထွက်လာတယ်ထွက်လာရင်လည်းတနေရာရောက်တယ်အဲ့ဒီမှာကဘီလာဘနီခုဇာအာဆိုတဲ့နေရာရောက်အဲ့ဒီနေရာရောက်တော့အဲ့ဒီနေရာမှာခေါင်းဆောင်တယောက်ရှိတယ်သူ့ရဲ့နာမည်ကမာဘတ်ဘင်ခုဇာအာလို့ခေါ်နော်ဒီပုဂ္ဂိုလ်ကတမန်တော်မြတ်ကြီးဆလောဆမ်နဲ့ဆွာဘာတွေရဲ့အနေအထားကိုကြည့်တယ်ကြည့်ပေါ်တဲ့အခါကျတော့သူစဉ်းစားတယ်ငါအဘူဆူဖီယန်နဲ့တွတ်တွေ့ရင်ကောင်းနော်အဲ့ဒီလိုနဲ့သူအဘူဆူဖီယန်နဲ့တွတ်တွေ့နော်ဖြစ်နိုင်တယ်သူအဲ့ဒီအချိန်ကအီမတ်ရှင်မဟုတ်သေးလို့လည်းဖြစ်ကောင်းဖြစ်မယ်အဘူဆူဖီယန်သူ့ကိုလက်ခံပြီးတော့တွေ့တဲ့အချိန်သူအဘူဆူဖီယန်ကိုပြောတယ်မင်းတို့နောက်ဆုတ်လိုက်နော်သူလည်းသူ့ရဲ့ပရိယေနဲ့သူပြောတာပေါ့နော်မင်းတို့နောက်ဆုတ်လိုက်အခုငါကိုယ်တိုင်မြင်ခဲ့တာငါနေရာမှာနော်မုဟမ္မဒ်ကသူ့ရဲ့အင်အားအမတန်တောင့်တင်းတဲ့အင်အားနဲ့တော်တော်ကြီးကြီးကျယ်ကျယ်လာနေတာဒီတစ်ချိန်တော့မင်းတို့လွယ်ဖို့မရှိနော်အဲ့ဒီလိုဆိုတော့အဘူဆူဖီယန်လည်းပြန်ပြီးစဉ်းစားတယ်နော်ငါလူတွေလည်းတော်တော်နွမ်းနေပြီဟိုက်နေပြီနော်ဒီတစ်ချိန်ကတော့သူထင်းသလိုအင်အားချင်းနေနေတော့ပြဿနာမရှိဘူးလွယ်လွယ်လေးနဲ့နိုင်သွားမယ်နော်တစ်ဖက်ကအင်အားအများကြီးနဲ့လာရင်လောလောဆယ်နိုင်နေတာတော့မှလည်းတော်သေးတယ်နော်ဒီတက်ဆိုးလို့ငါတို့နောက်တစ်ချိန်ပြန်ပြီးရှုံးသွားရင်ဒုက္ခအဲ့ဒီလိုနဲ့အဘူဆူဖီယန်လည်းဆုံးဖြတ်လိုက်တယ်ဒါဆိုရင်ငါလေးပဲလှည့်ပြန်လိုက်တော့နော်အဲ့ဒီလိုနဲ့အဘူဆူဖီယန်လည်းလှည့်ပြန်သွားတယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့ပြန်ပြီးတော့လှည့်ပြန်လာခဲ့လိစာတဲမိတ်စီနီနောင်များခင်များဒီတော့အိုးစစ်ပွဲမှာနော်တစ်ဖက်ကကြည့်ရင်လေဒီစစ်ပွဲမှာဆွာဘာတွေတော်တော်လေးကိုမှကြာဆုံးခဲ့ဒါပေမဲ့နောက်တစ်ဖက်ကကြည့်ရင်လေဒါရဲ့အကြောင်းကံနဲ့ဆွာဘာတွေကျဲကြားထဲမှာပို့ပြီးတော့ညီညွတ်မှုတွေစီးလုံးမှုတွေတမန်တော်မြတ်ကြီးဆလောက်ဆမ်ကအီတာအတ်တွေပို့ပြီးတော့ရှိလာနော်တဘိုးလေးပေါက်သွားတဲ့ဆွာဘာတွေကငါတို့အမြဲတမ်းတမန်တော်ရဲ့ဆန္ဒကိုပဲကိစ္စတိုင်းမှာရှေ့တန်းတင်ရနော်ငါတို့အမြင်နဲ့ဘလောက်ပဲကောင်းတယ်လို့ထင်နေပါသေးတမန်တော်ရဲ့ဆန္ဒသာအဓိကကြနောက်တစ်ချက်ကတမန်တော်မြတ်ကြီးဆလောဆမ်နဲ့ဆွာဘာတွေကိုအိုးစစ်ပွဲမှာအလ္လာဟ်ရှင်မြတ်တခင်ဘဒရ်စစ်ပွဲလို့ဘာလို့အောင်နိုင်မှုမပြီးတာလဲတခါတခါအလ္လာဟ်ရှင်မြတ်တခင်ရဲ့မန်ရှာရှိတယ်ခြေတလန်းနောက်ဆုတ်လိုက်ခြင်းကခြေလမ်းပေါင်း10လမ်းအတွက်အားတစ်ခုပဲလေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့အိုးစစ်ပွဲမှာတော့နည်းနည်းအကြအရှုံးများသွားတယ်ဒါပေမဲ့အဲ့ဒီရဲ့အကြောင်းကံနဲ့နောက်ပိုင်းမှာဆွာဘာတွေရဲ့တိုးတက်မှုကဒီလောက်အနေထားဖြစ်လာတယ်နောက်ဆုံးဆွာဘာတွေကျွန်တော်နောက်တစ်ပတ်မှာတင်ပြမယ်ခေါင်းစဉ်မှာနော်ဆွာဘာတွေအုပ်လိုက်ကျင်းလိုက်နော်မကာမြို့တွေကိုအွမ်ရာလုပ်ဖို့ဆိုပြီးတွားခဲ့တယ်နောက်ဆုံးမကာမှာရှိတဲ့မွတ်ရှရစ်တွေဆွာဘာတွေရဲ့အင်အားကိုကြည့်ပြီးထိတ်လန့်ပြီးတော့သူတို့ဘက်ကနေငြိမ်းချမ်းရေးစာချုပ်အတွက်ကန့်လန့်ခဲ့ရတယ်အဲ့ဒီနောက်ပိုင်းမှာဆွာဘာတွေဒုတိယအကြိမ်မှာမကာကိုပြန်ပြီးအောင်နိုင်သွားတယ်အဲ့ဒီကြားထဲမှာတဖြည်းဖြည်းဆွာဘာတွေရဲ့အနေအထားတွေအများကြီးတိုးတက်လာတယ်ဒီတော့အိုးစစ်ပွဲမှာဘသူကြဆုံးသွားလဲဆွာဘာပေါင်း80ရှဟီဒ်ဖြစ်အဲ့ဒီထဲမှာဘသူပါလဲဆိုတော့ဟာဇတ်ဟမ်ဇာတခင်ရှဟီဒ်ဖြစ်သွားတယ်တမန်တော်မြတ်ကြီးဆလောက်ဆမ်နောက်ရမှာဆွာဘာတွေကိုအမိတ်ပေးတယ်ရှဟီဒ်ဖြစ်တဲ့ဆွာဘာတွေရဲ့နော်လာရှ်တွေကိုယူလာခဲ့နော်အဲ့ဒီလိုနဲ့အားလုံးသွားယူတယ်ယူတဲ့အချိန်နော်ကျန်တဲ့လာရှ်တွေအားလုံးကိုတော့ယူခဲ့ဟမ်ဇာတခင်ရဲ့လာရှ်ကိုတော့တွေ့တယ်ဒါပေမဲ့ဘယ်သူမှမယူခဲ့ဘာလို့မယူခဲ့လဲဆိုတော့ဟမ်ဇာတခင်ရဲ့လာရှ်ကိုကျုပ်ပြက်ဆင်းပြက်လုပ်ထားတယ်နော်နှာခေါင်းတွေဖြတ်ထားတယ်နားတွေဖြတ်ထားတယ်နော်နှာခမ်းတွေဖြတ်ထားတယ်ရမတ်ကိုကွဲထားတယ်ဦးတွေကလီစားတွေအသေးတွေနှလုံးတွေထုတ်ထားတယ်နော်ဒါကိုတမန်တော်မြင်ရင်တော်တော်ခံစားသွားရတမန်တော်အယမ်းချစ်တယ်ဟမ်ဇာတခင်ကိုဒီလိုဆွာဘာတွေမယူလာခဲ့တော့နောက်ရတမန်တော်မြတ်ကြီးဆလောက်ဆမ်ကအော်ဟမ်ဇာတခင်ရဲ့လာရှ်ဘာလို့မယူလာတာလဲအတင်းတို့သူ့အပေါ်မှာမတနာလို့လားငါကိုယ်တိုင်သွားယူမယ်ကွာအဲ့ဒီလိုနဲ့တမန်တော်သွားတော့ဟမ်ဇာတခင်ရဲ့အနေထားဒီအနေထားကိုမြင်တော့တမန်တော်မြတ်ကြီးဆလောက်ဆမ်ဒီလောက်ငိုကြွေးတယ်တမန်တော်တတော်ကြီးပုံမှာဟမ်ဇာတခင်ကငိုကြွေးတယ်တမန်တော်ရဲ့ဓာရီတော်တွေရွှေ့တဲ့အထိတမန်တော်ငိုကြွေးခဲ့တယ်ဆိုပြီးတော့လာရှိနော်ဟမ်ဇာတခင်ရှဟီဒ်ဖြစ်သွားတယ်ဖြစ်ရကလည်းဒီလိုဟမ်ဇာတခင်ကဘဒရ်စစ်ပွဲမှာဟမ်ဇာတခင်ကပြီးခဲ့တဲ့အပတ်ကျွန်တော်တင်ပြတော့ကဘဒရ်စစ်ပွဲရဲ့ဆဆုံးမှာဟိုဥတဘာကရောက်လာပြီးတော့ဥတဘာကစိန်ခေါ်တယ်ငါတို့နဲ့ဒန်းတူရီတို့တယောက်ထွက်လာခဲ့စမ်းအဲ့ဒီအချိန်ဟမ်ဇာတခင်ကထွက်လာပြီးတော့ဥတဘာနဲ့ဟမ်ဇာတခင်နဲ့စီးချင်းထိုးတော့ဥတဘာအဲ့ဒီမှာကျသွားတယ်နော်အဲ့ဒါကိုဘသူကအညှိုးဖြစ်လဲဥတဘာရဲ့တမတ်ကအဘူဆူဖီယန်ဥတဘာရဲ့ချွေးမအတမီကဟင်ဒါနော်သူတို့ကဒါကိုလုံးဝတီးထားနော်ဒီတစ်ချိန်ကျတော့ဟင်ဒါကဘာလုပ်လဲဆိုတော့နော်သူ့စီမှာကျွန်တယောက်ရှိတယ်နော်အဲ့ဒီကျွန်ရဲ့နာမည်ကဝမ်ရှီလို့ခေါ်တယ်နော်ဒီကျွန်ကကျွန်ပဲဒါပေမဲ့သူ့မှာအားတာချက်တစ်ခုကဘာလဲလက်မှန်တော်တဲ့နော်ဒီတော့သူတို့ကဘာလုပ်လဲဆိုတော့ဒီကျွန်ကိုပြောတယ်နော်နေစစ်တိုက်စရာလည်းမလိုဘူးနော်ဘယ်သူနဲ့မှတိုက်ခိုက်စရာလည်းမလိုဘူးနော်ဒီတိုင်းလိုက်သွား
ဒီတစ်ခုပဲလုပ်ပြီးနင့်ကိုလှန်တစ်ခုပေးထားမယ်အဲ့ဒါနဲ့ဟမ်ဇာတခင်ကိုဒါတိတိမိမိပြစ်ပေးနော်အကယ်ဟမ်ဇာတခင်ဒါဒီစစ်ပွဲမှာရှိတ်ဖြစ်သွားရင်နော်နင့်ကငါတို့အာဇတ်လုပ်ပေးမယ်လွတ်မြောက်မှုပေးနော်ဝယ်ရှိကတော့ तू ကဒါနော်ကြီးစားပြီးတော့ तू လိုက်လာတာပဲအဲ့ဒီလိုနဲ့ तू စစ်ပွဲမှာမပေါ့နော်ဟမ်ဇာတခင်ကလည်းပဲကျွန်တော်အခုနတင်ပြသလိုဟမ်ဇာတခင်ရဲ့တတိစွမ်းဘက်ကလည်းတော်တော်ကြီးတယ်အခုနစီးချင်းထိုးတဲ့အချိန်မှာ2ယောက်ကလုံးကိုဟမ်ဇာတခင်နော်စီးချင်းထိုးတဲ့နေရာမှာအနိုင်ယူနိုင်ဟမ်ဇာတခင်ရဲ့ဒါလမောင်းအင်မတန်ကောင်းတယ်နော်အင်မတန်ကောင်းတယ်ရန်သူတွေဟာဟာဇတ်ဟမ်ဇာတခင်နဲ့မျက်နှာချင်းဆိုင်တော့မတိုက်ခိုက်နိုင်ကြဘူးအရှိရောက်လာပြီဆိုရင်နော်သူတို့တွေကခဏလေးအတွင်းမှာပဲကြာသွားကြဒီတော့ဟမ်ဇာတခင်ကိုဘယ်သူမှလည်းထိတ်ထိုက်မရင်ဆိုင်ရဲဘူးအဲ့ဒီလိုနဲ့ဟမ်ဇာတခင်ကနော်စီးချင်းထိုးပြီးတော့လှည့်ပြန်လာတဲ့အချိန်ဒုတိယတစ်ချိန်မှာအဲ့ဒီအချိန်မှာဝါရှီကတောက်တောက်ကနေစောင့်အကွက်တနေရာကနေနော်စောင့်ပြီးတော့သူအဝေးကနေပြီးတော့သူ့ရဲ့လှမ်းကိုသူလှမ်းပြီးတော့ပြစ်လိုက်တဲ့အချိန်အဲ့ဒီလှမ်းကဟမ်ဇာတခင်ရဲ့ရှင်ထဲကိုစိုက်သွားတယ်နော်ဟမ်ဇာတခင်အဲ့ဒီလှမ်းရဲ့တန်နဲ့ပဲတန်ရနဲ့ပဲရှိတ်ဖြစ်သွားတယ်နော်နောက်ဆုံးဟမ်ဇာတခင်ရှိတ်ဖြစ်ကနေဖွစတူဘီရောဘီလ်ကာဘာရဲ့အရှင်ရဲ့ကဆမ်ငါအောင်မြင်သွားပြီဆိုပြီးတော့ဒီလိုကြွေးကြော်ပြီးတော့ရှိတ်ဖြစ်သွားတယ်ဟမ်ဇာတခင်ရှိတ်ဖြစ်သွားတော့နော်အခုတမရမကြီးနဲ့ဆွာဘာတွေလည်းမဒီနာမြို့ထဲဝင်သွားတော့ဟင်ဒါကရောက်လာပြီးတော့ဘာလို့လဲဆိုတော့ဟမ်ဇာတခင်ရဲ့ရင်ဘတ်ကိုခွဲပြီးတော့နှလုံးနဲ့အသေးတွေကိုထုတ်ပြီးတော့တစားစီလှီးပြီးတော့အဲ့ဒါကိုဘရက်ပုံစံတီကုန်းလိုက်တယ်ကုန်းပြီးတော့သူကသူ့လေဘေးမှာသူဝစ်ထားတယ်ဝေးပြီးတော့သူ့လေဘေးမှာရှိတဲ့ဘရက်ကိုအဲ့ဒီဝယ်ရှိကိုလက်ဆောင်ဖြစ်နေသူပေးလိုက်တယ်နော်ငါဂုံပြူတာနေကိုနော်အဲ့ဒီလိုရဲဆက်ဟမ်ဇာတခင်အပေါ်မှာဒီလိုတွေလုပ်ခဲ့ကြနောက်ဆုံးဒီဝယ်ရှိလေးပဲနော်တစ်ချိန်မှာအီမန်ယူလိုက်တယ်နော်အီမန်ယူလိုက်တဲ့အချိန်သူအီမန်ကိုယူပြီးမဒီနာရောက်လာတော့ဆွာဘာတွေကတမန်တော်မြတ်ကြီးကိုရှောက်ထားတယ်ကိုတော့ကျန်တဲ့သူတော့ထားပါတော့သူ့ကိုတော့အရေးမယူဘူးလားတစ်ချိန်တော့ကိုတို့ရဲ့အင်မတန်ချစ်ရတဲ့ကြကြကိုရဲဆက်တတ်သွားတယ်ဝယ်ရှိသူ့ကိုတော့လည်းအရေးယူတင်တာပေါ့အဲ့ဒီလိုပြောတော့တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်ကဘာအမိတ်ရှိလဲနော်လူတယောက်အီမန်ယူလိုက်တာကာဖီပေါင်း1000ကိုတတ်လိုက်တာထပ်ပို့ပြီးတာမြတ်တယ်တမန်တော်မြတ်ဆလောလ္လဟ်အလိုင်းဝါဆလမ်သူ့ကိုမာဖ်လုပ်လိုက်တယ်နော်ဒါပေမဲ့တမန်တော်ဝယ်ရှိကိုမှားတယ်နော်တခုပဲလုပ်ပြီးအတင်ငါရဲ့အရှိတော်မလာပါနဲ့အတင်ကိုမြင်တိုင်းဟမ်ဇာတခင်ကိုတရိယာရင်ငါဝမ်းနေလာတယ်နော်အဲ့ဒီတော့ဝယ်ရှိကတမန်တော်မြတ်ကြီးရဲ့တတန်းမှာအမြဲတမ်းတမန်တော်မဂျလစ်တွေမှာထိုင်တမန်တော်ရဲ့ကြောရဲ့အနောက်မှာပဲထိုင်ဒါပေမဲ့သူ့မှာပါလဲဆိုတော့သူဟာဇတ်ဟမ်ဇာတခင်ကိုပြစ်ခဲ့တဲ့အဲ့ဒီလှန်ကိုသူတိမ့်တာသူ့စီမှာရှိတယ်နော်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဝါဖတ်ဖြစ်ပြီးတဲ့နောက်ပိုင်းမှာနော်ဟမ်ဇာဝယ်ရှိကအဘူဘကာဆစ်ဒစ်တခင်စီလာတယ်လာပြီးတော့သူမရှရာလာလုပ်တယ်သူ့ဘဝမှာတော်တော်ယူကျုံမရကိစ္စတခုသူလုပ်ခဲ့မိနော်တမန်တော်ရဲ့အချစ်ဆုံးဆိုတဲ့ကြကြကိုသူတတ်ခဲ့မိသွားနော်ဒီတော့အဲ့ဒီအစာသူဘာပြန်လုပ်ရင်ကောင်းမလဲတခုခုတမန်တော်အတွက်သူပေးဆက်ခြင်းနော်အဲ့ဒီလိုနဲ့အဘူဘကာဆစ်ဒစ်တခင်ကပြောတယ်ဒီလိုလိုအသင်ကတမန်တော်ရဲ့အချစ်ဆုံးကြကြကိုတတ်မိသွားတဲ့အတွက်ဒီလိုလုပ်တဲ့တမန်တော်ရဲ့အမုန်းဆုံးသူရှိတယ်နော်ဟိုယမန်မှာမုဆိုင်လာမာကဇာဘ်လို့ခေါ်တယ်နဗီတုနော်သူ့ကိုသွားပြီးတော့အသင်တတ်လိုက်နော်သူနဲ့သွားပြီးတော့အတင်သူနဲ့ဖြစ်မဲ့စစ်ပွဲမှာအတင်ပေါင်ဝဲလိုက်နောက်ဆုံးဝယ်ရှိကအဲ့ဒီလမ်းနဲ့ပဲမုဆိုင်လာမာကဇာဘ်ကိုလည်းပြန်ပြီးတော့သူတတ်ခဲ့တယ်အဲ့ဒီနဗီတုကိုလည်းပဲနော်ဝါရှိအဲ့ဒီနောက်ပိုင်းမှာသူလည်းပဲနော်အလာမိတ်ခံသွားခဲ့တယ်နော်ဝါရှိနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်တယ်နော်ဒီနောက်ပိုင်းမှာအခုနကျွန်တော်ပြောသလိုဟင်ဒါအဘူဆုဖီယန်သူတို့လေးလည်းပဲနော်အမြဲတမ်းတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်အပေါ်မှာနော်ဒီလိုနော်ဟိုစစ်ပွဲမှာကောဘဒတ်စစ်ပွဲမှာကောနောက်ဟူဒိုင်ဘီယာမှာကောအမြဲတမ်းသူတို့တွေကဒုက္ခပြီးမှုတဲ့နေရာမှာပဲရှိခဲ့သူ့ပေမဲ့လည်းပဲကျွန်တော်တို့အမြဲတမ်းမှတ်ထားပါလူတယောက်ကိုသူ့ရဲ့နောက်ကျောင်းကိုကြည့်ပြီးကျွန်တော်တို့ဘာမှမဆုံးဖြတ်နဲ့သူ့ရဲ့လက်ရှိကိုကြည့်ပြီးဆုံးဖြတ်ကျွန်တော်တို့အခုဒီအကြောင်းတွေပြောရင်ကျွန်တော်တို့ထင်လိုက်မယ်အဘူဆုဖီယန်တော်တော်ဆိုးတာကျွန်တော်တို့သူ့တော်တော်ကိုမှစိတ်ထဲကနေဒေါသထွက်မိလိုက်ဒါပေမဲ့ဒေါသထွက်လို့မရဘူးသူ့လည်းပဲသူ့ရဲ့နောက်ဆုံးအချိန်မှာအီမန်ယူခဲ့တယ်အဘူဆုဖီယန်ကနာမည်ကိုကိုင်ရဇီအလ္လာဟူတာလာအန်ဟူတခင်တို့ပြောပါဘာဖြစ်လို့လဲသူဖတီမာကာမှာသူလည်းပဲအီမန်ယူခဲ့နော်ဟင်ဒါဟမ်ဇာတခင်ကိုဒီလိုရဆက်လုပ်ခဲ့တယ်သူနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်မဆိုးဘူးလားဒေါသမထွက်ဘူးလားထွက်မိမှာပဲဒါပေမဲ့သူ့ကိုလည်းဒေါသထွက်လို့မရဘူးသူလည်းပဲအီမန်ရှင်ဖြစ်ခဲ့တယ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒါကြောင့်လူတယောက်ရဲ့နော်ဘာတွေဖြစ်ခဲ့တယ်ဆိုတာထက်သူ့ရဲ့ညီကုန်းဘလို့ဖြစ်မလဲဆိုတာကအရေးအကြီးဆုံးပဲဘာပဲပြောသူတို့တွေညီကုန်းလာခဲ့တယ်တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဖတီမာကာမှာသူတို့တွေအားလုံးကိုတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်မာဖ်လုပ်ခဲ့တယ်ဒါဟာအိုဟ်စစ်ပွဲရဲ့အကြောင်းဖြစ်ပါတယ်